Minglava, Siri is me SF Gaba. Digine ma Siri product Lego makes a basin bade. Eddie Haga Vale Soda El Bebe Alcohol Spray Lima. The El Bebe Lega Siri, go by Pisiba, presenter Mohobal. Now we all the Alejado El Bebe Loco by El Bebe, a bebe, El Bebe Spanish.The LBB alcohol spray lega alcohol kunesen nga yagai no pa ba de. Siri ga the LBB lego ayang tong yang tolo ke ba de. Ayan zong Siri di ali ne me sebi ba me. Di ali ja o alcohol anan le ba ta cha yim hui anan le ma pa ba o. Di na ku ja do baby powder anan le shi ba e. Ayang we kwa no dabe me anan ga du du ba be. LBB alcohol spray lega for all skin type ba so jina ga.Me the Ataye Maso Tonglo Yabae. Siriga go go dine, say yongo, yueaba, di say yonga let hining in my shibae. Now Siri dread a ye ji zone to kuga, okay, safety piame, now to kujado, valeso, not tested on any mova. So genao, three and rene, masantha tau bono. Siria followers re, themaba, go tongue de, cosmetic de, the moho lotion ne bayankuquae bono.Miadwa Pienga, three sene, yen santa taba, yong pien le pime, joy pien le pime. A throw ya to do torture can I bono, throw a tie at Kajan, Piacize, throw ma, nai bono, throw a tie you, tio, to get on Macambo so she. So we got three sene go to do chit address, we diha go to do concern lo by, or so we, you tie long anger, not tested on any more by.ဒီမှာယုံပုံလေးရှိပါတယ်ဒီမှာရေးထား not tested on animal ပေါ့နော်ဒီ3ခု3ယောင်စလုံးမှာကအဲ့လိုပါပဲစီရီကဒီနက်ပြာယောင်လေးကိုဘယ်မှာသုံးလဲဆိုတော့တကယ်လို့ကိုအိမ်သာသွားရဲ public အိမ်သာသို့မဟုတ်ကုန်လိုက်တဲ့အိမ်သာသွားရဲဆိုရှင်စီရီအရင်ဆုံးအဲ့မှာဖြန်းလိုက်ပါတယ်သို့မဟုတ်တခြားဖြစ်စီမှာလည်းဖြန်းလို့ရရနော်ဖုန်းတို့တကားတို့ဇပွဲထိုင်ကုန် blah blah blahဒီ pink နဲ့ brown နဲ့ကိုကြတော့ Siri ကများသွားဖြင့်လက်မှာဖြန်းတာများပါတယ်။ဘာလို့လဲဆိုတော့အနံ့ရှိရဲ့။သို့မဟုတ်တကယ်လို့ကို့အခန်းကနန်းနေဆိုရှင်လဲ Siri ဒီဟာဖြန်းပါတယ်။တခါတော့ Siri quality မှာနေရတော့ဆိုရှင် Siri အခန်းကနည်းနည်း select အနံ့နေရရပေါ့နော်။အဲ့တော့ Siri ကဒီဟာကိုဖြန်းတာပါတယ်။ select အနံ့အလောက်ထိတရားရခိုင်တော့ပျောက်သွားအောင်မဟုတ်ဘူးပေါ့နော်။ဒါပေမဲ့အနံ့ကပိုရှူလို့ကောင်းတယ်ပေါ့နော်။မြန်မာပြည် main clay တွေကြတော့ဒီဟာလေးကိုကြိုက်ကြပါတယ် baby powder အနံ့လေးပေါ့နော်နောက်ပြီးရောယောက်ျားလေးမြန်မာပြည်ကဒီဟာကြိုက်ကြပါတယ်ဒါပေမဲ့တချို့တွေလည်းစုယူဒီဟာထက်မှားကြရဲ့စုယူကမြန်မာပြည်နှစ်ခုစလုံးအိတ်ထဲမှာထည့်ထားပါတယ်ဘာလို့ဆိုတော့ what's in my bags video ထဲမှာစုယူရှင်းပြရတဲ့အချိန်မှာတကယ်လို့စုယူကအလုတ်သွားလုတ်တယ်အပြင်သွားရဆိုရှင်စပွဲပေါ်မှာစုယူဒီဟာအရင်ဖြန်းတယ်လက်မှာဆိုရှင်တော့စုယူဒီဟာဖြန်းပါတယ်တကယ်လို့6ဘူးမှာမယ်ဆိုရှင်စုယူကဒီလိုမျိုးဘူးလေးနဲ့ပေးတာပါအယောင်က3ယောင်စလုံးရှိရယ်နော်ဘူးလေးကလည်းဆွေဖောက်ပြမယ်နော်ဥပမာဒီဘူးဆိုရှင်ဒီတိုင်းကို office မှာပဲဖြစ်ဖြစ်ကိုအခန်းမှာပဲဖြစ်ဖြစ်ဒီတိုင်းထားတာလို့ရပါတယ်အဲ့တော့ယူခြင်းနဲ့လို့ဒီလိုမျိုးယူပါပေါ့နော် see so easy တလောက်ဝယ်မဟုတ်ပါဘူးနောက်ပြီးတော့မပါလို့ရသေးရဲ့ဆိုတော့ဒီနားမှာ dot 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 လေးရှိပါတယ်အဲ့ဒီနေရာလေးကိုဖြဲလိုက်မယ်နောက်ပြီးတော့ဒီလိုမျိုးလေးထည့်ရမယ်အော်ဒီအရလေးကိုじゃあဒီလိုလို့ခောက်ထားလို့ရတယ် Okay done bibi ဒီအရောင်လဲဒီလိုမျိုးလုပ်လို့ရပါတယ်နောက်ပြီးတော့ဒီအရောင်လဲဒီလိုမျိုးလုပ်လို့ရပါတယ်ဒီညီမလေးတွေကိုဘလို့မှားမလဲဆိုတော့ Siri link comment နဲ့မှာရော Siri ရဲ့ post အပေါ်မှာရော link ထားတာပေးပါမယ်အဲ့ဒီ page မှာသွားမှာလို့ရပါတယ် Siri ကနေမှားစရာမလိုပါဘူးအခု promotion ရှိနေပါတယ်တကယ်လို့ဒါ၅ခုဝယ်မယ်ဆိုရှင် Siri နောက်တစ်ခုအလကားပေးမယ်နောက်ပြီးတော့ဒီဘူးလေးနဲ့ပါပေးမှာပါအခုတော့သွားလိုက်ပါဦးမယ်တတ